င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇူလိုင်လ2ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမှုပါဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်စစ်တွေအနီးကဝါဖို့ရွာမှာစစ်ကောင်စီတပ်ရဲ့လက်နက်ကြီးကြက်ရောက်ပောက်ကွဲခဲ့လို့စာတင်ကြောင်းတိုက်နယ်ဆေးရုံနဲ့နေအိမ်တချို့ထိမှန်ပျက်စီးခဲ့ပါတယ်။ကချင်ပြည်ဝိုင်းမော်မြို့နယ်တဲကဒေသခံပြည်သူတွေနဲ့စစ်ရှောင်စခန်း3ခုကရေပေးသင့်စစ်ပေးရှောင်ပြည်သူတွေတောက်တုံးရဲ့အခက်အခဲဖြစ်နေကြပါတယ်။သတင်းတော်တွေထဲမှာတော့မြကြီးနားမှာအယောက်ရီမြစ်ရေကျသွားပြီဖြစ်ပေမဲ့အောက်ပိုင်းကမြို့ရွာတွေမှာဘလို့မျိုးတတိပေးချက်တွေရှိနေပါသလဲ။ခရီးနီကစစ်ပေးရှောင်တွေနဲ့နေရက်ပြန်တဲ့သူတွေအတွက်ဘလို့အကူအညီတွေထပ်ပြီးတော့လိုနေပါသလဲဆိုတာနဲ့မွန်ပြည်နယ်ကတုတ်ကွေးရောဂါကူးစက်မှုအခြေအနေဘလောက်ထိစိုးရိမ်ရသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုက်မိတ်ကနေတင်ဆက်ပေးသွားမှာပါ။စစ်တွေမြို့နယ်ထဲအရခတ်တပ်တော်ရေဝင်ရောက်လာတဲ့တန်တရားနဲ့စစ်ကောင်စီကလည်းနဲ့ကြီးပစ်ခတ်တာကြောင့်လည်းနဲ့ကြီးကြီးအချို့ဟာရခိုင်ရိုးရာလက်ရက်ကန်အထည်လုတဲ့ဝါပိုကျေးရွာကိုကြားရောက်ပောက်ကွဲပြီးတော့စာတင်ကြောင်တိုက်နယ်စီုံနယ်နေအိမ်တချို့ထိခိုက်ပျက်စီးသွားပါတယ်။ဇွန်လ29ရက်နေ့နေ့လယ်ပိုင်းကစစ်တွေမြို့အခြေစိုက်တပ်ရင်းနှစ်ခုကပစ်ခတ်ခဲ့တာလို့နရင်စရာသတင်းကိုပြောဆိုထားပါတယ်။ဒရွန်လေးစီးနဲ့ဝါဘိုကြီးရွာကိုလာရောက်ပစ်ခတ်ခဲ့တဲ့အတွက်စာတင်ကြောင်းနဲ့တိုက်နှင်စည်းရုံအပြင်နေအိမ်တချို့ထိခိုက်ပျက်စီးခဲ့တယ်လို့လည်းပြောပါတယ်။နေနဲ့ကြီးပစ်ခတ်ခံရလို့ထိခိုက်ပျက်စီးသွားတဲ့ဝါဘိုကြီးရွာဟာအင်ချေ300ကျော်နဲ့လူရေ2600ကျော်ရှိတဲ့ကြီးရွာကြီးတစ်ခုဖြစ်တယ်လို့ဆိုပါတယ်။ကချင်ပြည်ဝိုင်းမော်မြို့နောင်ချင်းရွာကဒေသခံပြည်သူတွေနဲ့စစ်ပေးရှောင်စခန်း3ခုကရေပေးသင့်စစ်ပေးရှောင်ပြည်သူတွေဟာတောက်တုံးရဲ့အခက်အခဲဖြစ်နေကြပါတယ်။ရွာထဲမှာရှိတဲ့ရေရင်းကလည်းရေမြုပ်ပြီးနောက်ကုန်တာကြောင့်ချက်ပြုတ်စားတောက်ဖို့အတွက်မိုးရေခံချက်စားနေကြရတယ်လို့ဒုက္ခသည်တွေကပြောပါတယ်။ရေပေးရှောင်ကြတဲ့ပြည်သူအယောက် 1600 လောက်ကိုကျွေးနိုင်ဖို့အတွက်ထမင်းဟင်းကိုတနေရာမှာပဲစုချက်ပြီးဝေပေးနေရတယ်လို့လည်းဆိုကြပါတယ်။ဒါ့အပြင်အစားအစာနဲ့ဆေးဝါးတွေလည်းလိုအပ်နေပြီးရေမတန့်ရှင်းတာကြောင့်အရေပြားယောဂတွေဖြစ်ကြံခဲ့မှာကိုလည်းစိုးရိမ်နေကြတယ်လို့ဆိုပါရယ်။နောင်ချင်းရွာတဲ့ကတော့ဇွန်လ30ရက်နေ့မနက်10နာရီလောက်ကစပြီးမြေရေဝင်လာတာကြောင့်ကုန်းမြင့်ဘက်ကဘာသာရေးကျောင်းဝင်းနောင်ချင်းအထက်တန်းကျောင်းဝင်းနဲ့နီးဆက်ရာရေမရောက်တဲ့အိမ်နီးချင်းတွေစီမှာအလုံးကပြောင်းရွှေ့နေကြရတာဖြစ်ပါရယ်ရှင်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မန္တလေးတိုင်းမတရားမြို့နယ်ထဲကစစ်ကောင်စီရဲ့3144ကျောင်းရံကာကွယ်ရေးတပ်အင်ဂျင်မြိုင်တပ်စခန်းကိုအပြစ်သက်သိမ်းပိုက်ရရှိထားပြီလို့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေး MD1 PDF ကဒီကနေ့ထုတ်ပြန်လိုက်ပါတယ်။တပ်အင်မတရားမြို့နယ်ထဲမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်း10ခုကိုလည်းသိမ်းပိုက်ထားပြီလို့ဆိုပါတယ်။အဲ့ဒီစစ်စင်ရေးတွေမှာတုံပန်းနဲ့လက်နက်ချအညံ့ခံတဲ့စစ်သား64ယောက်ကိုအရှင်ဖမ်းမိပြီးစစ်ကောင်စီရဲ့လက်နက်မျိုးစုံ125လက်ကိုလည်းသိမ်းဆည်းရမိထားတယ်လို့ထုတ်ပြန်ထားပါတယ်။ဒါ့အပြင်စစ်ကောင်စီတပ်မိသားစုဝင်119ယောက်ကိုလည်းကောင်းကောင်းမွန်မွန်ထိန်းသိမ်းထားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရှမ်းပြည်မြောက်ပိုင်းမှာတော့တစ်တုံညနှစ်ခွန်စစ်စင်ရင်ဒုတိယလိုင်းစတင်တဲ့ဇွန်လ25ရက်နေ့မှာပဲရှမ်းပြည်မြောက်ပိုင်းနဲ့ဆက်ဆက်နေတဲ့မန္တလေးတိုင်းမတရားမြို့နယ်ထဲမှာထိုးစစ်တွေစတင်ခဲ့တာဖြစ်ပါတယ်။KNU ကရင်မျိုးသားအစည်းအရုံးဒူပလာယာခိုင်တမဟာ6နယ်မြေတိုင်းစိတ်ကြီးမျိုးကစစ်ကောင်စီတပ်ဖွဲ့တွေဟာအရက်သားပြည်သူပိုင်ဥယျာဉ်ချမ်းမြေတွေကိုသိမ်းယူပြီးတပ်စခန်းဝင်းတိုးချက်တိစောက်နေတယ်လို့ဒေသခံတွေကပြောကြပါရယ်တိုင်းစိတ်ကြီးမျိုးမှာချီလင်တက်ရင်ခလာရ184ခလာရ32နဲ့ဗျူဟာကုန်းစခန်းစစ်တပ်စခန်းတွေကိုအုတ်တတိုင်းချန်စီရို့အခိုင်မာနဲ့တပ်စခန်းဝင်းတစ်ခုကိုအကျယ်3မိုင်လောက်တိုးချက်မှုတွေလှုပ်ဆောင်နေတာဖြစ်ပါရယ်ဒါကြောင့်ဒေသခံတွေရဲ့ဥယျာဉ်ချမ်းမြေအများပြားသိမ်းယူခြင်းခံထားတယ်လို့ဆိုကြပါတယ်။တပ်စခန်းဝင်းတိုးချက်လှုပ်ဆောင်ရာမှာစိတ်ကြီးရွာကအရက်သားနေအိမ်3လုံးပါသွားတယ်လို့သာသနာပိုင်မြေတွေ၊သ
ตั้งยาอุ้ยเชนกุ้งเชนเนี่ยรับบ้านเชนอันนี้เปล่าเต็มสีขันเลยยาเรือดีตาขันเนี่ยพิจารณาเลยแล้วชิมาสิ่งสิ่งจะหาใจสิ่งจีมีโอกาสจะสังเกตุอายาตารีพิจารณาตัวละกว่ามาพิจารณาสิ่งจีอยู่เนี่ยมีหลังเช้าจะขัดเช้าไอ้ยาเรือแบบกูตัวเรื่องหนึ่งกูเลยไปทาราพิบาร์เร่ ที่สิ่งนั้นนี่สิ่งยิ่งมาสนใจยากคนไหนสังอาเมริกันเองคนไหนแควที่สังอาเมริกาจะทุเรศตัวมาเช่นไรอากุศลปีรอดเรียนวารีกุเต็นเซปีตัวมาบ้ามันยังสูงยิ่งอเมชอบไปที่ยาวปียากกว่าจะช่วยกูยินนิมิวสิเกเรก็เช่นบีมีจินามิวกับเอียรีมีเยฮะดีนี่มารอจะพี่จ้าลานีบีเช่นไรจะเป็นแม่มีจินามิวเอาไปกับมิวยารีมารอเยรีจีลานในนาจาวเป็นเส้นท่าจับบุก็เช่นบีโมซิลาอุซิเอียชิกาตรีไปเช่นไรก็เช่นเดินทางนั้นก็อโมอัตเรนไปปุ๊บเช่นไร มีจีนามิวกับเอียรีมีเยฮะที่กันนี่มาเว้ยแต่นายกูเลี้ยละมาหนูเนี่ยจ้าหนีวิโลมูซลาอุซิยาชิกาเปียวว่าเลยและสิมีจีนามิวเอียรีมีเยสละจ้าลาเนี่ยดูเอาไปเป็นงานมิวรีพิเศษที่จังกระตาช่วยกูพมอตะกาวมันลีเนี่ยสกันซาเรมิวรีอาตีรักันจุดเด่นพิศนาเรื่องจ้าบูมูซลากาตีปีทาว่าเลยแต่จังกระตาตีรักันที่เอากูเกี่ยงจิกาสัตว์มีเนี่ยค่ะมีเอเชียเนี่ยแต่ละนิวิโล มีนี่บ้างเยอะกว่ากันที่รักกันนี่เราช่วยเปล่าในจ้าวิโลคุลูเปล่าว่าเลยที่เราช่วยเนี่ยเราเนี่ยเราปลาลังเชื่อมีจีน่าจ้าไม่ส่วนเราเจ้ากระตาบมอเรียก็ส่วนยิ่งมันตัวช่างในยังในเนี่ยนี่ทำยาอีสิ่งเดียวเช่นเราเสร็จเราช่วยเปล่ามีเรามาเอาลูกเอาทันดีไปสิ่งนี้ทำมีเราช่วยเปล่าเนี่ยมีเราตัวสิ่งเหล่านี้เปล่าเอารีมีเหรอมันนี่กันเนี่ยกูนายกูเอทีกูส่วนยิ่งมันชอบไปกูดีสิ่งเหล่าเปล่าที่นี่มันเนี่ยคนนายมาส่วนยิ่งม
ားပါတယ်။တစ်ဖက်မှာနှစ်ရက်တာရေးပေးအန္တရာယ်ကြုံတွေ့ခဲ့ရတဲ့မြစ်ကြီးနားမြို့မှာတော့ကုညီကယ်ဆယ်ရေးတွေဆက်တိုက်လှုပ်ဆောင်နေရသလိုရေးကြီးခဲ့တဲ့ရက်ွက်တွေမှာအင်တာနက်ဖုန်းလိုင်းမရတဲ့အပြင်မိကလည်းမြစ်ကြီးနားမြို့တစ်မြို့လုံးပြတ်တောက်နေတယ်လို့လူမှုကွန်ရက်အသင်းတွေစီကနေသိရပါတယ်။လက်ရှိမြစ်ကြီးနားမြို့မှာမိုးလဲဆက်ရွာနေလို့ရက်ွက်တချို့တွေမှာတော့ရေတွေဆက်ဝင်နေပြီးမြစ်ကြီးနားမြို့ရဲ့အခြေအနေနဲ့ပတ်သက်လို့ဒေသခံတယောက်ကအခုလိုဆက်ပြောပါတယ်။ဒီတော့ကြည့်ရတော့တော့ကျွန်တော်အဲစူတာပုံနောက်ဘက်ကမနေ့ကရေအလုံးပိတ်နေတော့ဒီနေ့လည်းတော်လုံးမရတော့သေးဘူးချင်လို့ဒီတက်ကုန်လမ်းမှာရေတစ်လျှောက်ပဲလာခဲ့လိုက်တော့ဆက်နေလိုင်းနဲ့လမ်းမှာတခြားနေရာမှာတော့မတွေ့ဘူးတော့အဲခဏရေစကန်ရှိကရေဒီခါနေတဲ့ရေနေရာတော့ရေတော်တော်ရှိသေးတယ်သူကြော်ကြော်တော့ရှိသေးတယ်ရရှိသေးတယ်ဒီစီးကြီးကျတော့တိတ်မတွေ့ရဘူးလေကျွန်တော်ခဏကျွန်တော်တော့လမ်းတစ်လျှောက်တော့အပြည့်ကြီးတွေမတွေ့ရတော့ပဲအဲတစ်ပြင်လဲတာတို့တစ်ပြင်ချိုးချနေတာတို့အမျိုးပိုင်းတာတော့ရှိတော့ရှိတယ်ဒါပေမဲ့ရိုင်းကြီးပစ္စည်းတွေတော့ကျတော့မရှိဘူးအခုတော့မိုးကရွာတော့ရွာနေမိုးကြောချနေဒါပေမဲ့အရင်တော့မကြောမိုးတော့ချတော့ချနေသေးတယ်တစ်ဖက်မှာကချင်ပြည်နယ်ဖားကတ်မြို့နယ်ဘက်မှာလည်းမိုးအဆက်မပြတ်ရွာသွန်းနေတဲ့အတွက်ဥရုချောင်းကြီးမြင့်တက်လာပြီးတော့မနေ့ကနေ့လယ်တနားရီလောက်ကစလို့ရက်ွက်တချို့ရေကြီးရေရှမ်းမှုတွေဖြစ်နေတယ်လို့ဒီရကဏီကပြောပါတယ်ခမဂရင်းနီပြည်မှာရှိတဲ့စစ်ဘေးရှောင်တွေနဲ့နေရက်ကိုပြန်တဲ့ပြည်သူတွေအတွက်စားနပ်ရိက္ခာအကူအညီတွေထပ်မံလိုအပ်နေတယ်လို့ဂရင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီနဲ့စစ်ဘေးရှောင်အရေးကူညီဆောင်ရွက်ပေးနေသူတွေကပြောကြပါတယ်ဒီကြောင့်တော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ထားပါတယ်စစ်ဘေးရှောင်တွေနဲ့နေရက်ကိုပြန်နေထိုင်ကြတဲ့ပြည်သူတွေကိုဆက်လက်ပြီးကူညီပံ့ပိုးမှုတွေကိုလှုပ်ဆောင်ပေးနေပြီးမဲ့လိုအပ်ချက်တွေကအများကြီးရှိနေသေးတယ်လို့ IEC အတွင်းဝင်မှုနဲ့ဥပညာကပြောပါတယ်အဓိကအောက်စုကတော့ကျွန်တော်တို့ဒီအောက်စုကြီးနစုလို့ပြောလို့ရတော့ဗောနော်ပရမတ်စုကတော့ဟိုဆစ်ဆောင်ဗောနော်ဆိုတဲ့အောက်စုဖြစ်တယ်ဒုတိယအောက်စုကတော့ကျွန်တော်တို့ဟိုဆစ်ဆောင်ပြီးတော့မှတချို့နေရာဒီမှာပြန်ပြီးတော့ရပြန်နေလို့ရတဲ့နေရာတွေရှိတော့ဗောနော်ပြန်နေလို့ရတဲ့နေရာကိုပြန်နေပြီးတော့မှကိုအိမ်ကိုရွာမှာပြန်နေတဲ့တူတွေကိုဆက်လက်ပံ့ပိုးတဲ့โอ้อัจฉริยะตัวชื่อเนาะเออ returning แล้วเปล่าๆป่ะเนาะไอ้อะดูโนอุสุกาดาดีกาโหจ่าเลยเปล่าๆได้กรณีปีมากรณีตอลันยีตะพั่วดุเนี่ยสิกาวซีตัดโตอจาไตปวยฤอเปียนสิกาวซีเยลีจาวไตไขมูและเนจีปิกัดมูฤเนี่ยมีเหมยไมแอนเดเยฤจาว
ကရနီစစ်ရှာရီနေရက်ပြန်နိုင်ရေးစိတ်ခေါ်မှုတွေရှိနေကြပါတယ်စစ်ကောင်စီတပ်ကင်းစစ်သွားတဲ့မြို့နယ်တချို့ရှိနေရာတွေထဲပြည်သူတချို့နေရက်ပြန်လည်နေထိုင်ကြပေမဲ့မိုင်းရှင်းလင်းရေးလုပ်ငန်းတွေမလုပ်နိုင်သေးတာကြောင့်စိတ်ခေါ်မှုတွေရှိနေသေးတယ်လို့ကရနီပြည်ကြားကလာအုပ်ချုပ်ရေးကောင်စီ IEC တာဝန်ရှိသူကပြောပါတယ်ပုံမှန်စစ်ရှာစခန်းမှာရှိတဲ့သူတွေကိုကျွန်တော်ဒီကနေအခါအရောသာဖြစ်စေတောင်းဆိုမှုရဖြစ်စေလိုအပ်ချက်ဖြစ်စေဟိုဖြန့်ဝေတဲ့ပုံစံတစ်ခုရှိတယ်။ဒုတိယပုံစံကတော့ဟိုလာရွှေပြောင်းဆစ်ဆောင်ရတဲ့တူတွေပေါ့နော်ဆိုရင်ဒီဘက်ကတိုက်ပွဲတွေကြောင့်ဖြစ်စေအခြားဒေတာရက်ကနေပြန်လာတဲ့တူတွေဖြစ်စေပေါ့နော်ကျွန်တော်ပြင်းနေကိုပြောင်းလဲတဲ့အချိန်မှာတို့တွေ့တာကျွန်တော်ပူပြီးတော့မှထပ်ပံပူမှုတွေကပူများပါတယ်။အဲဒါကြောင့်မို့လုံလောက်မှုကတော့ကျွန်တော်တို့ကတော့အတော်တင်းကတော့ရှိလာလို့ပြောရတော့ရှိတယ်ဒါပေမဲ့ကျွန်တော်လိုအပ်ချက်ကတော့အင်မတန်များပြင်မြန်မာနေစေဖြစ်ပါတယ်ပေါ့နော်စစ်ပေးရှောက်တွေအတွက်အဓိကအဖြစ်အခြေခံဇာနာရိတ်ခါဖြစ်တဲ့ဆန်စီစားနဲ့ပဲတွေကိုနလာတကြိမ်ဒါမှမဟုတ်သုံးလတကြိမ်ဂူညီပတ်ပူပေးနေပြီမဲ့လုံလုံလလောက်ထောက်ပံ့နိုင်ခြင်းမရှိသေးဘူးလို့ဦးပညာကပြောပါတယ်ကရနီပြည်မှာစစ်ပေးလျှောက်ကာလကြာလာတာနဲ့အမျှနိုင်ငံတကာကစိတ်ဝင်စားမှုအားနည်းလာတဲ့အပြင်အလူရှင်တွေပါလာတာတွေကြောင့်ဇာနာရိတ်ခါကဦးစားပေးအဓိကလိုအပ်နေတဲ့အရာဖြစ်လာတယ်လို့ကရနီအမျိုးသမီးအစီအယုံ QNWO ဥက္ကဋ္ဌမော်ပရီးမြာကပြောပါတယ်အခုတော့နာကတော့ပထမဦးစားပေးကတော့ဒါဒီသဝနီပေါ့နော်ဘာဖြစ်လဲဆိုလို့ရှိရင်တော်တော်များများကဒီနယ်ဟိုဘောမြို့နယ်အလိုက်ကနေရာတောင်းရမတိုက်ပြုတ်နိုင်တာ၃နီးကြော်ကြလာတော့ဒီအလူရှိရရဲ့မိခိုပပမှုနဲ့တွားနေတယ်ပေါ့နော်ဆိုတော့ဒါရရှိရလဲဒီအလူရှိရလဲနည်းတစ်ထက်နည်းလာတယ်ပြလို့ရှိရင်ဒီနိုင်ငံကလည်းစိတ်ဝင်စားမှုအားနည်းလာတဲ့ပုံမှာဆိုလို့ရှိရင်အများကြီးရုပ်ကန်ရတာမျိုးတွေရှိရပေါ့နော်ဆိုတော့အထူးတချီစာဝနေရင်းလဲဒါပထမဦးစားပေးနေတဲ့လူအားတဲ့ဂရနီပြည်ထဲဂရနီတော်လန်ရေးတပ်တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေသေးတဲ့အပြင်စစ်တပ်ဘက်ကလည်းဘီတူတွေနေတဲ့ရွာတွေနဲ့စစ်ပေးလျှောက်စခန်းတွေထဲလက်နက်ကြီးနဲ့ပစ်ခတ်တာလေကြောင်းကဗိုလ်ကျဲတိုက်ခိုက်တာတွေဆက်လက်လုပ်နေစေလို့စစ်ချောက်တွေကဆိုပါတယ်မွန်ပြည်နယ်မှာအခုနှစ်မိုးရင်းကာလဖြစ်တဲ့ဇွန်လအစပြီးအသက်ရှူလမ်းကြောင်းကတဆင့်ကူးစက်မှုယောဂဖြစ်တဲ့ရာသီတုတ်ကွေးယောဂဖြစ်ပွားမှုကတိတိတသာမြင့်တက်လာတယ်လို့ဆရာဝန်တွေကတန်လွင်ထိုင်းမှုပြောကြပါတယ်အီမီဆန်ကသတင်းပေးပို့ထားပါတယ်ရာသီတုတ်ကွေးယောဂကူးစက်မှုများလာတာကြောင့်ဆေးရုံစည်းကမ်းတွေမှာလာရောက်ကုသသူတွေပုံမှုမြင့်ပြတ်လာပြီးဖြစ်ပွားသူတွေထဲမှာကလေးငယ်တက်ကြီးပိုင်းတွေအပြင်လူလက်ပိုင်းတွေပါယောဂကူးစက်မှုတွေရှိနေတာပါဆရာဝန်တွေရဲ့ပြပြချင်းရဖျားနာသူအယောက်100လင်းရာသီတုတ်ကွေးယောဂဖြစ်ပွားသူအယောက်90ကျော်ရှိနေပြီးယောဂဖြစ်ပွားမှုရထူးခြားစွာဖြစ်ပွားတဲ့နှစ်တစ်နှစ်အဖြစ်မှတ်ချက်ပြုကြပါတယ်ရာသီတုတ်ကွေးယောဂဟာယောဂဖြစ်ပွားပါက3-4ရက်လောက်ဖျားနာတာနှာစေးချောင်းဆိုးတာကိုယ်လက်ကိုက်ခဲတာခေါင်းကိုက်တာအစာတောက်ပြတ်တာတွေဖြစ်ပေါ်စေပါတယ်မူမီနေမှာရာသီတုတ်ကွေးယောဂဖြစ်ပွားမှုအခြေအနေနဲ့ပတ်သက်ပြီးအထွေထွေယောဂကိုဆရာဝန်တို့ကအခုလိုမှတ်ချက်ပြုပါတယ်ဒီအမှာကူးရတာတော့ပြီလူအားဖြင့်များလာတော့လူရုပ်တုတ်ကြီးတွေပဲဖြစ်နေတယ်တုတ်ကြီးတွေလည်းပူများပေါ့လက်ရှိရှိနေတာတုတ်ကြီးကတော့ virus ပေါ့ကျွန်တော်တို့ကိုဗစ်ပေါ့အဲဒီကလိုမျိုးလဲကိုဗစ်ကပိုးကြောက်ဖြစ်တာ virus ကြောက်ဖြစ်တာအဲ့လိုပဲကျွန်တော်တို့ညာဒီတုတ်ကြီးတွေဆိုတာအားလိုက်တာတစ်ခါတစ်မျိုးအဖြစ်ဖြစ်နေတဲ့ဒီတွင်ပြောင်းလာတဲ့ virus ကြောက်ဖြစ်တာပေါ့အဲ့ဒါကိုသူကလူရုပ်တုတ်ကြီးတွေခေါ်တာပေါ့ညာဒီတုတ်ကြီးတွေခေါ်တယ်ရာသီတုတ်ကွေးယောဂဟာယောဂပြင်းထန်ပါကအဖျားကြီးတာ၊ချောင်းလွန်ဆိုးတာ၊အသက်ရှူရခက်ခဲတာ၊ပြင်းမနှွမ်းနေတာ၊ခနာမငြိမ်ဖြစ်တာ၊သတိလစ်တာတို့ဖြစ်ပွားတတ်ပြီးအသက်ဆုံးရှုံးနိုင်ပါတယ်။ဆရာဝန်တွေကတော့ယောဂတုတ်ကွေးကူးစက်မှုမြင့်တက်နေတဲ့အတွက်ပွဲလန်းသဘင်တွေရှောင်ကျဉ်တာ၊တကိုယ်ရည်တန်ရှင်းရေးကိုအထူးယူဆိုင်ဖို့နဲ့ယောဂဖြစ်ပွားသူတွေအနေနဲ့နှာစီးချောင်းဆိုးပါကလက်ကင်ပေါ်ဟာဖုံးကြဖို့တိုက်တွန်းတာပါ။ရာသီတုတ်ကွေးယောဂဖြစ်ပွားမှုနဲ့ပတ်သက်ပြီးလက်ရှိချိန်ထိစစ်ကောင်စီဘက်ကလက်ဆုံးတရားသတင်းထုတ်ပြန်တာမတွေ့ရသေးပါဘူး။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။